ဝန်ကြီးချုပ်ဟောင်းဦးခင်ညွန့်နဲ့သူ့ရဲ့ဇနီးကိုဗစ် -19 ကူးစက်ခံထားရတယ်လို့သိရပါတယ်။ဗိုလ်ချုပ်ကြီးဟောင်းနာအဖဝန်ကြီးချုပ်ဟောင်းဦးခင်ညွန့်နဲ့သူ့ရဲ့ဇနီးဒေါခင်ဝင်းရွှေတို့ကခီးထွက်ဖို့အတွက်ပုဂ္ဂလိကဆေးရုံမှာစစ်ဆေးရာကနေပိုးတွေးရှိခဲ့တာလို့သိရပါတယ်။မယံကုန်းမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးမှုကတော့ဇနီးဖြစ်သူဒေါခင်ဝင်းရွှေမှာပိုးတွေးထားတယ်ဆိုတာကိုသိတယ်လို့ပြောပြီးတော့လူနာစီးရင်အတိအကျကိုမသိဘူးလို့ဆိုပါတယ်။ကျန်းမာရေးနဲ့အာသာဝန်ကြီးဌာနရဲ့မနေ့ည၈နာရီထုတ်ပြန်ချက်မှာတော့ပုဂ္ဂလိကဆေးရုံတွေမှာကိုဗစ်စစ်ဆေးတာ၅ယောက်ရှိပြီးတော့၂ယောက်မှာပိုးတွေးရှိတယ်လို့ဖော်ပြထားပါတယ်ရှင်။